အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ပြောပြပေးသွားမယ့်အကြောင်းအရာလေးကတော့ unit သင်ယူဟောင်း grade 10သင်ယူဟောင်း English textbook ထဲက unit 2ဖြစ်တဲ့ too much knowledge make fools part 2အကြောင်းလေးကိုကျွန်တော်ဆက်ပြီးတော့ရှင်းပြပေးသွားပါမယ်ဟုတ်ကဲ့ကျွန်တော်တို့ရှေ့ part 1မှာပေါ့နော်medical နဲ့ philosopher နဲ့ပြန်တွေ့ခဲ့ကြရတယ်ပေါ့နော် medical နဲ့ philosopher နဲ့တွေ့တယ်ပြီးရင်သူတို့ဘယ်သူစီကိုသွားလဲဆို the man of music and dancing ကိုသွားတယ်အဲ့ဒီမှာသူတို့တငယ်ချင်းစိတ်ပြက်လက်ပြက်နဲ့ထိုင်နေတာကိုတွေ့တယ်ထမင်းအိုးတွေကွဲနေတာကိုလည်းတွေ့တယ်ပေါ့နော်ပြီးတော့စံတွေပြန်ကျဲနေတာကိုလည်းတွေ့တဲ့အခါမှာသူတို့ထိတ်လန့်သွားခဲ့တယ်အဲ့ဒီအခါမှာ soon after the three of you left with the cook နော် soon ဆိုတာမကြာမီတဲ့ after the three of you left မင်းတို့3ယောက်တဲ့ထွက်သွားပြီး၍နောက်မကြာမီတဲ့ after ဆိုပြီးနောက်နော် with the cook with ဆိုတာငိုကြွေးမိတမ်းခဲ့တယ် the cook နော် cook ဆိုတာထမင်းချက်ပေါ့နော်ကျောင်းသူကျောင်းသားများအများစုမှားတတ်တာပါလဲဆိုတော့ကျောင်းသူကျောင်းသားတွေရဲ့ကျောင်းသူကျောင်းသားများမှတ်သားထားတာပါလဲဆိုတော့ drive drive မောင်းနေသည်ပေါ့ drive က driver ဆိုရင်ကားမောင်းနေသူဆိုပြီးတော့အဲ့လိုယူဆချက်ကလေးတွေရှိတယ်ပေါ့နော်ဒီအရာတွေကိုနောက်ကနေER လေးပေါင်းလိုက်ရင်လူပြောင်းသွားတယ်လူထွန်းတယ်ဒီမှာလည်းအတူတူပဲ COOK cook ထမင်းချက်တင်နော်COOK က cook ကထမင်းချက်တဲ့သူဆိုပြီးတော့တွေးထင်တတ်ကြတယ်ပေါ့နော်တကယ်တော့ cook ကဆိုတာထမင်းပေါင်းဦးပါနော်ထမင်းချက်တဲ့သူဆိုရင်ကျွန်တော်တို့ကဘာမှပြောင်းစရာမလိုဘူး COOK cook ကိုရှေ့က TH ရှိတယ်လေးပေါင်းလိုက်ရုံပဲပေါ့နော်အဲ့တော့ the cook ဆိုရင်ထမင်းချက်တဲ့သူထမင်းချက်ဖြစ်သွားမယ်ပေါ့နော်အဲ့တော့adjective အချို့မှာလည်းရှိပါတယ်ဘာလဲဆိုတော့ဥပမာဖူးွားပေါ့စင်းရဲသောဆိုတဲ့ adjective ကိုရှေ့ကတည်းကရှိလေးပေါင်းလိုက်တယ်ဆိုရင်အဲ့ဒါဒီဘာပြောင်းသွားလဲဆိုတော့ noun ပြောင်းသွားတယ်ပေါ့နော် the cook the ဖူးွားဆိုရင်သူစင်းရဲဖြစ်သွားတယ်လို့ပေါ့နော်ဒီမှာလည်း cook ဆိုတာထမင်းချက်သည်ဒါပေမဲ့ထမင်းချက်ကိုကြတော့ the cook လို့ပဲခေါ်ပါတယ်နော် we the cook ဆိုတာထမင်းချက်ကငိုကြွေးမြည်တမ်းခဲ့ပါတယ်တဲ့ I built a fire ငါက builtတိဆောက်ခဲ့တဲ့ a fire မိဖို့တစ်ခုကိုတိဆောက်ခဲ့တယ်ဆိုလိုတာက I built a fire ဆိုတာငါမီးမွေးခဲ့တယ်ပေါ့ rinse the rice rinse ဆိုတာစေးကြောသည် the rice စံတွေကိုစေးခဲ့တယ် put it in the pot စေးပြီးတဲ့စံတွေကိုလည်းပဲထည့်ထည့်လဲအိုးထဲကိုထည့်ခဲ့တယ် added the required amount of water added ဆိုတာထပ်ပေါင်းခဲ့တယ် the required amount လိုအပ်တဲ့ပမာဏ of water ဘာပမာဏလဲလိုအပ်တဲ့ရေပမာဏကိုလည်းထပ်ပေါင်းခဲ့တယ် and placed ထားခဲ့တယ် the pot on the fire အိုးကိုမိဖို့ပေါ်မှာလည်းထားခဲ့ပါတယ် after some time after ဆိုတာပြီးတဲ့နောက် some time ဆိုတာအချိန်အချို့နော်အချိန်အချို့ကြာပြီးတဲ့နောက်မှာတော့တဲ့ the pot began to simmer အိုးကစတင်ပြီးတော့ simmer ဆိုတာစူလာခဲ့တယ် and then ထို့နောက်တဲ့ it started to boil ဆိုတာစူပွက်လာခဲ့တာပေါ့နော်သူစပြီးတော့စူပွက်လာတယ်တဲ့ I watched ကျွန်တော်စောင့်ကြည့်နေခဲ့ပါတယ်နော်ငါစောင့်ကြည့်နေခဲ့တယ်တဲ့ could not and ပြီးတော့ could not help but hear တဲ့အဲ့ဒါလေးကိုတေချာ view site ပြီးတော့မှတ်သားထားဖို့လေးပါလိုပါတယ်ဘာလဲဆို idiom အသုံးလေးပါနော် could not help but hear ဆိုတာ idiom အသုံးလေးသူ့ရဲ့အသုံးပုံစံဒီဘက်ခေတ်မှာဘယ်လိုလေးတွေသုံးနေရှိလဲဆိုတော့ could not help but find ng နော် could not help but find ng ဒါပေမဲ့ဒီ unit ထဲမှာတော့ could not help beauty but black but one ဆိုပြီးတော့သုံးထားတာပေါ့အဓိပ္ပာယ်အတူတူပါပဲเนาะဘာလဲဆိုတော့ကိစ္စတစ်ခုကိုမလုပ်ရမနေနိုင်တာအဲ့ဒါမျိုးကိုသုံးတာပေါ့ဥပမာဆိုကြပါစို့ I could not help eating chocolate เนาะ chocolate ကိုမစားဘဲနဲ့ကိုမနေနိုင်ဘူးတဲ့ဥပမာဆိုကြပါစို့ he could not help loving her သူမကိုလေမချစ်ဖဲနဲ့ကိုမနေနိုင်ဘူးအဲ့လိုပုံစံမျိုးလေးတွေပြောတာပေါ့เนาะဒီမှာလည်းအတူတူပဲ could not help but hears philosopher the man of music and dancing ကသူဘာမလုပ်ဖဲနဲ့မနေနိုင်ခဲ့တာလေမကြားဘဲနဲ့ကိုမနေနိုင်ခဲ့ဘူး the babbling noise တပွက်ပွက်စူပွက်နေတဲ့စူညံတန် or the boiling rice เนาะစူပွက်နေတဲ့ထမင်းစံတွေရဲ့เนาะပွက်နေတဲ့ထမင်းတွေရဲ့စံတွေရဲ့တပွက်ပွက်စူပွက်တန်တွေကိုသူမကြားဘဲနဲ့ကိုမနေနိုင်ခဲ့ပါဘူးတဲ့ to my ears ကျွန်ုပ်ရဲ့နားတွေထဲမှာတော့ it sounded so much like sounded ဆိုတာအတန်ထွက်နေso much like ဆိုအလွန်ကို like ကဲ့သို့တူနေသူအတန်တွေကလေအလွန်ကိုတူနေပါတယ် the rhythmic beats of music rhythmic ဆိုတာစီးဝါးညီတဲ့ beat of music เนาะဂီတရိုက်ခတ်တန် coming from the drum ဘယ်ကနေလာနေလဲဘုံတလုံးကနေလာနေတဲ့
ရိုက်ခတ်တန်နေပေါ့နော်ရိုက်ခတ်တန်နေစီဝါညီတဲ့ရိုက်ခတ်တန်နေနဲ့လုံးဝကိုသူတူနေတယ်တဲ့သူနားထဲမှာအတန်တွေကဘုံတီးနေတဲ့အတန်တွေနဲ့တူနေတယ် that ဒါကြောင့်မလို့တဲ့ I started dancing to it ငါစတင်ပြီးတော့ dancing to it အဲ့ဒါနဲ့လိုက်ပြီးတော့ကားခဲ့တယ် started plus verb ing เนาะအဲ့လိုသုံးလုံးလေးတွေလည်းမှတ်သားထားပါဘာလို့လဲဆို question number 3 multiple choice MCQ မှာပေါ့เนาะအဲ့ဒီ format အသုံးအနှုန်းပုံစံလေးတွေကိုမေးလေးရှိပါတယ် started plus verb ing ဟုတ်ကဲ့ဒီမှာလည်းအတူတူပဲသူစတင်ပြီးတော့အဲ့ဒီအတန်နေနဲ့လိုက်ပြီးတော့ကားခဲ့တယ်တဲ့ and ပြီးတော့တဲ့เนาะသူဆက်မပြောဘူးရက်သွားတယ်ပေါ့เนาะအဲ့တော့ and what happened ပြီးတော့ဘာဆက်ဖြစ်လဲတဲ့ are his two friends သူ့ရဲ့တငယ်ချင်းနှစ်ယောက်ကမိခဲ့တယ် and ပြီးတော့တဲ့ continue the cook ထမင်းချက်ကဆက်ပြီးတော့ပြောခဲ့တယ် when backward kick off my right heel backward ဆိုနောက်ပြန်เนาะ kick ဆို kick ချက်ကန်ချက် of my right heel ငါရဲ့ညာဘက် he ဆိုတာဖနှောက် heel he ဆိုတာဖနှောက်เนาะ high heel ဆိုရင်တောက်ဖက်ပေါ့เนาะဖနှောက်လေးကမြင့်နေတာဟုတ်ကျွန်တော်အထင်တော့အဲ့ဒါကြောင့်ခေါ်တယ်ထင်ပါတယ် high heel ဆိုတာတောက်ဖက်ဒီမှာတော့ he ဆိုတာဖနှောက်ပေါ့เนาะ my right heel ငါရဲ့ညာဘက်ဖနှောက်နဲ့နောက်ပြန်ကိချက်တစ်ချက်ကတဲ့เนาะသူတို့အကသမားတွေဆိုတော့ခြေထိုးတယ်လို့ခေါ်တာပေါ့နောက်ကိုပြန်ပြီးခြေထိုးလိုက်တယ်အဲ့လိုခြေထိုးချက်တစ်ချက်က caught the pot ဘာကိုကန်မိသွားတာလဲအိုးကိုကန်မိသွားတယ်เนาะအိုးကိုထိသွားတယ်ဆိုတော့အိုးကိုကန်မိသွားတယ်လို့ပြောတာထမင်းအိုးကိုကန်မိသွားတယ် and then ပြီးတော့အဲ့ဒီမှာ as you can see as you can see ဆိုတာမင်းတို့မြင်တဲ့အတိုင်း there is the end of our rice ငါတို့စံနေရဲ့အဆုံးသက်ပဲအဲ့ဒီမှာမင်းတို့မြင်တဲ့အတိုင်းပဲတဲ့ငါတို့စံနေရဲ့အဆုံးသက်ပဲဖြစ်ပါတယ်တဲ့ the other two အခြားနှစ်ယောက် who had come back ပြန်လာတယ်ပေါ့ empty handed လက်ပလာနဲ့ပြန်လာတဲ့အခြားနှစ်ယောက်ကတဲ့ now ခုချိန်မှာတော့ found တွေ့သွားခဲ့ပြီ it quite easy to admit quite ဆိုတာလုံးဝ easy ဆိုတာလွယ်ကူသွားပြီလုံးဝလွယ်ကူသွားပြီဆိုတာသူတို့တွေ့သွားပြီ to admit ဆိုတာဝန်ခံသည် to the cook ဘသူ့ကိုဝန်ခံပါလဲထမင်းချက်ကိုဝန်ခံဖို့ရန်လွယ်ကူတယ်ဆိုတာသူတို့သိသွားပြီ that they too have failed to accomplish what they had set out to do သူတို့လည်းပဲ they too ဆိုတာသူတို့လည်းပဲ had failed ကြာရှုံးခဲ့တယ် to accomplish ဆိုတာပြီးမြောက်အောင်လုပ်ဆောင်ဖို့ရန် what they had set out to do what ဘာဟို they had set out to do they have set out ဆိုတာချမှတ်ခဲ့ to do သူတို့လှုပ်ဆောင်ရမယ့်အရာတွေကိုချမှတ်ခဲ့တယ်နော်သူတို့ချမှတ်ခဲ့တဲ့လှုပ်ဆောင်ရမယ့်အရာတွေပြီးမြောက်အောင်လှုပ်ဆောင်ဖို့ရန်သူတို့လည်းကြာရှုံးခဲ့တယ်ဆိုတာကိုထမင်းချက်ကိုဝန်ခံဖို့ဘာဖြစ်သွားခဲ့ပြီလဲ quite easy လွယ်ကူသွားခဲ့ပြီတဲ့ဟုတ်တယ်လေသူတို့လည်းမအောင်မြင်ဘူးထမင်းချက်လည်းမအောင်မြင်ဘူးဆိုတော့အချင်းချင်းလေနော်ပြောလို့လွယ်သွားတာပေါ့ suddenly ရုတ်တရက်ဆိုသလိုပဲတဲ့ they remember သူတို့ကသတိရသွားခဲ့တယ် they are astrologer friends သူတို့ရဲ့နက္ခတ္တဗေဒတငယ်ချင်းကိုသတိရသွားခဲ့တယ်တဲ့သူ့ရဲ့တာဝန်က who was to get Sam Stevens ဟင်းသီးဟင်းရွက်အချိုရဖို့တာဝန်ရှိတဲ့ astrologer friend ကိုသူတို့ရုတ်တရက်သတိရသွားခဲ့ of they went to look for him in the forest သူတို့က went off ထွက်ခွာခဲ့တယ်နော် to look for him သူ့ကိုရှာဖွေဖို့ရန်ထွက်ခွာခဲ့ in the forest ဘယ်ထဲကိုလဲတစ်တောထဲကိုသူတို့ထွက်ခွာခဲ့ and there အဲ့ဒီမှာ a tall bay tree a top ဆိုတာထိပ်ပြား a tall bay tree ဆိုတာအုံးရှစ်ပင် tall ဆိုတော့မြင်မားလာတဲ့နော်မြင်မားလာတဲ့အုံးရှစ်ပင်ကြီးတစ်ပင်ရဲ့ထိပ်ပြားမှာတဲ့ there was their friends သူတို့ရဲ့တငယ်ချင်းရှိနေခဲ့ပါတယ်တဲ့ sitting tight ဆိုကြာနနာကိုထိုင်နေတာနော်ကြာနနာထိုင်နေတဲ့သူတို့ရဲ့တငယ်ချင်းကိုတွေ့ခဲ့တယ်တဲ့ before they could say anything before ဆိုတော့မတိုင်ခင် they could say anything သူတို့ဘာမှမပြောခင် the astrologer နက္ခတ္တဗေဒပညာရှင်က call out to them call out ဆိုလမ်းခေါ်လိုက်တယ် to them သူတို့ကိုလမ်းခေါ်လိုက်တယ် hey တဲ့နော် I've got all the tender valleys I have got ငါအားလုံးရပြီးသွားပြီတဲ့ all the tender valleys tender ဆိုတာနူးညံ့တော့ valleys အုံးရှိရွက်နော်နူးညံ့တဲ့အုံးရှိရွက်နုတွေအားလုံးကိုငါရပြီးသွားပြီတဲ့ that အဲ့ဒီအုံးရှိရွက်နုတွေက should go well with should go well with နော် go well with ဆိုတာ phrasal verb ပါနော်သူရဲ့အဓိပ္ပာယ်ဒီလိုက်ဖတ်သည်ဥမာဝတ်သားသည်မြစ်ချင်နဲ့လိုက်ဖတ်တယ်ငပိရည်သည်အတူအမြုံနဲ့လိုက်ဖတ်တယ်အဲ့လိုပုံစံမျိုးပေါ့နော်ပြောတာ
အဲ့ဒါကို go well with လို့သုံးပါတယ်နော်အဲ့တော့ဒီမှာလဲ go well with လိုက်ဖက်ပါတယ် our meal နော်ငါတို့ရဲ့တနက်စာနဲ့လိုက်ဖက်မဲ့အုံရှိရွက်နှုတွေအားလုံးကိုမလုပ်ပြီလဲငါရပြီတဲ့ see ကြည်စမ်းတဲ့ he said သူကပြောတယ် holding up the leaves တရွက်တွေကို hold up ဆိုတာကင်မြောက်ပြခြင်းနော်ကင်မြောက်ပြီးတော့ပြခဲ့တယ် he had black သူခူးထားတဲ့အုံရှိရွက်နှုတွေကိုကင်မြောက်ပြီးဟာကြည်စမ်းဒီမှာငါတို့ရဲ့တနက်စာနဲ့လိုက်ဖက်မဲ့အုံရှိရွက်နှုတွေအားလုံးကိုငါရပြီလို့လှမ်းပြောခဲ့တယ် then to now then ဒါဆိုရင် why are you stay there astride that branch why ဘာကြောင့် are you stay there မင်းအဲ့ဒီနေရာမှာရှိနေရသေးတာလေ astride that branch အဲ့ဒီတစ်ကိုင်းကြီးကိုခွပြီးဘာလို့အဲ့နေရာမှာရှိနေသေးတာလဲ what are you staying on there for what for ဆို why နဲ့အတူတူပဲเนาะဘာအတွက်လဲလို့မေးတာ are you staying နေနေရတာလဲမင်းဘာအတွက်အဲ့နေရာမှာနေနေရတာလဲ on there เนาะအဲ့နေရာမှာမင်းဘာအတွက်နဲ့နေနေရသေးတာလဲတဲ့ခူးပြီးရဲ့ဘာလုပ်ခဲ့တော့စင်းခဲ့တော့လို့ပြောချင်တာเนาะတဲ့reply the astrologer reply ဆိုပြန်ပြောခဲ့ astrologer နက္ခတ္တဗေဒပညာရှင်ကပြန်ပြောခဲ့ the climbing up was easy ဟာတစ်ပင်မော်ကိုတက်ရတာ climb up ဆိုတာတွေ့တတ်တာပေါ့နော်တစ်ပင်မော်ကိုတက်ရတာ was easy လွယ်ကူတယ်တဲ့တစ်ပင်မော်တက်ရတာလွယ်တယ်တဲ့ because အဘဲကြောင့်ဆိုတော့တဲ့ at that moment အဲ့ဒီအချိန်တုန်းကတဲ့သူတစ်ပင်မော်တက်တဲ့အချိန်တုန်းက I was under the influence လွှမ်းမိုးမှု under ဆိုတာအောက် of an ascending constellation ascending ဆိုတာ increasing ပဲเนาะ constellation ဆိုတာနက္ခတ်အတက်နက္ခတ် ascending constellation ဆိုတာဗာလေအတက်နက္ခတ်တစ်ခုရဲ့လွှမ်းမိုးမှုအောက်မှာငါရောက်နေတဲ့အတွက်ကြောင့်မလို့တစ်ပင်ပေါ်တက်ရတာ तू ဘာလုပ်လဲ easy လွယ်ကူပါတယ်တဲ့ but now ဒါပေမဲ့အခုအချိန်ခါမှာတော့ the climbing down တစ်ပင်ကနေဆင်းခြင်းက is quite a different matter လုံးဝကိုခြားနာတဲ့ကိစ္စရက်တစ်ခုဖြစ်သွားပြီတဲ့ matter ဆိုတာကိစ္စရက်เนาะလုံးဝကိုခြားနာတဲ့ကိစ္စရက်တစ်ရက်ဖြစ်သွားပြီဆိုလိုတာကတစ်ပင်မော်ကိုတက်ရတာလွယ်ကူတယ်အခုလုံးဝခြားနာသွားပြီဆိုတော့တစ်ပင်မော်ကနေဆင်းရတာဘာဖြစ်သွားပြီလဲခက်ခဲသွားပြီလို့သူကပြောတာ you see မင်းတို့မြင်တယ်မို့လားတဲ့ the stars are not just right as yet เนาะ the star ဂျယ်ရီနက္ခတ်တွေပြောတာเนาะဂျယ်ရီကတဲ့ are not just right ဆိုမှန်ကန်တာ not နဲ့ညင်လိုက်တော့ဂျယ်ရီကမမှန်သေးဘူးတဲ့ as yet ဆိုတဲ့အဓိပ္ပာယ်လေးက YET ရက်ကိုဘယ်လိုနေရာတွေမှာသုံးလဲဆိုတော့ negative sentence တွေမှာသုံးပါတယ်เนาะဘယ်လိုအဓိပ္ပာယ်နဲ့သုံးလဲဆိုတော့မလုပ်သေးဘူးလုပ်အောင်ပါမဖြစ်သေးဘူးဖြစ်အောင်ပါဆိုတဲ့အဓိပ္ပာယ်လေးနဲ့သုံးတယ်ဥပမာဆိုကြပါစို့ဟာမင်းထမင်းစားပြီမနက်စာစားပြီလားလို့မေးလိုက်တဲ့အခါမှာဟာ not yet မစားရသေးဘူးစားအောင်ပါဆိုတဲ့အဓိပ္ပာယ်မျိုးနဲ့ပြန်ဖြေတာပေါ့နော်အဲ့လိုပုံစံမျိုးမစားသေးဘူးခဏနေမှစားမယ်အဲ့လိုပုံစံမျိုးလေးတွေပြောချင်တာအဲ့ဒါမျိုး not yet ဟာမင်းအင်စာတွေပြီးပြီလားမပြီးသေးဘူး not yet နော်မပြီးသေးဘူးပြီးအောင်ပါငါအင်စာတွေလုပ်အောင်ပါပေါ့နော်အဲ့လိုပုံစံမျိုးနဲ့ပြောတာဒီမှာလည်းအတူတူပဲဂျယ်ရီနက်ခတ်တွေကမမှန်သေးဘူးဒါပေမဲ့ဘာလို့အောင်ပါလဲမှန်အောင်ပါဆိုတဲ့အဓိပ္ပာယ်လေးနဲ့သူသုံးသွားတာပေါ့နော်ဒါပေမဲ့contradictory လို့ခေါ်တဲ့ sentence connector အနေနဲ့လည်းသုံးတယ်နော်ဘယ်လိုလဲဆိုတော့ but ဆိုတဲ့အဓိပ္ပာယ်ပေါ့နော်ဒါပေမဲ့ဆိုတဲ့အဓိပ္ပာယ်မျိုးနဲ့လည်း YET ရက်ကိုသုံးလို့ရှိပါတယ်ဒီနေရာမှာတော့ဆွမ်းနာပြောတဲ့ဘာအနေနဲ့သုံးတာလဲမပြီးသေးဘူးမမှန်သေးဘူးမှန်အောင်ပါဆိုတဲ့အဓိပ္ပာယ်အနေနဲ့သုံးသွားတာပါ and ပြီးတော့တဲ့ I am waiting ငါစောင့်နေရမယ် waiting for စောင့်ရမယ် the moment အချိန်ကိုစောင့်ရမယ် when ဆိုတာ moment ကိုပြန်ပြီးရည်ညွှန်းတာ I'll be under the influence of a descending constellation influence ဆိုတာလွှမ်းမိုးမှု under ဆိုတာ descending ဆိုတာ decreasing ကိုပြောတာเนาะ constellation ဆိုတာနက္ခတ် descending constellation ဆိုတော့အစင်းနက္ခတ်တစ်ခုရဲ့လွှမ်းမိုးမှုအောက်ကိုရောက်တဲ့အချိန်အထိသူဘာလုပ်ရအောင်မလဲစောင့်နေရအောင်မယ်လို့သူကပြောတာ oh to head with your stars and constellation နော် to head ဆိုတာငရဲပြည်ကိုဒါသွားလိုက်တော့ with your stars and constellation မင်းရဲ့ဂျယ်ရီနက္ခတ်တွေနဲ့ငရဲကိုဒါသွားလိုက်တော့ဆိုလိုတာသေလိုက်တော့လို့ပြောတာပေါ့နော်မင်းရဲ့ဂျယ်ရီနက္ခတ်တွေနဲ့သွားတာသေလိုက်တော့ the three on the ground yield အောက်ကမြေပြင်မှာရှိတဲ့၃ယောက်က yield ဆိုတာပြောခဲ့တယ်almost in unison တညီတညွတ်ထဲနီးပါပြောလိုက်တယ်နော်သူမင်းရဲ့ဂျယ်ရီနက္ခတ်တွေနဲ့အတူသွားတာသေလိုက်တော့အဲ့လိုမျိုးပြောလိုက်တာ just calm you down မင်းအခုချက်ချင်းစင်းငယ်တဲ့ the poor astrologer
တနာစရာကောင်းတဲ့ astrologer နက္ခတ္တဗေဒပညာရှင်လေးက was frightened ကြောက်ရွံ့ခဲ့တယ် out of ဆိုကင်းလွတ်တဲ့အထိ his with ဆိုဉာဏ်ပညာနော်သူ့ရဲ့ဉာဏ်ပညာကိုမသုံးနိုင်တော့တဲ့အထိကိုသူဘာဖြစ်သွားပြီလဲကြောက်ရွံ့သွားခဲ့ပြီ he started to climb down သူစတင်ပြီးတော့ဘာလုပ်လာပြီလဲ climb down ဆင်းလာခဲ့ပါတယ် slowly shakily နော် slowly ဖြည်းဖြည်းလေး shakily ဆိုတာတုန်လှုပ်စွာနဲ့နော်သူစပြီးတော့ဘာလုပ်လာပြီလဲတစ်ပင်မောကနေဆင်းလာ but he was trembling so much သူကအလွန်ကို so much ဆိုတာအလွန်ကို trembling တုန်လှုပ်ကြောက်ရွံ့နေကြောက်ရွံ့တုန်လှုပ်နေတဲ့အတွက်ကြောင့်မလို့အလွန်ကိုကြောက်ရွံ့တုန်လှုပ်နေတဲ့အတွက်ကြောင့်မလို့ that he half slipped နော် half slipped လို့ခေါ်တယ်တဝက်ကချော်ကျသွားတယ်တစ်ပင်ကြီးပေါ်နေတဝက်လောက်ထိကိုချော်ကျတယ် and half fell တဝက်ကတော့အောက်ကိုပြုတ်ကျသွားခဲ့ and lay in a standard heap on the ground မြေပြင်ပေါ်မှာလေးဆိုလဲသွားခဲ့ in a standard heap ဆိုပုံရက်ကလေးလဲသွားတယ်မြေပြင်ပေါ်မှာပုံရက်ကလေးလဲသွားခဲ့တယ် his three friends သူ့ရဲ့တငယ်ချင်း၃ယောက်က lift up ဆိုမှထူပေးခဲ့တယ် him သူ့ကိုမပေးခဲ့ and all he had ပြီးတော့အရာအားလုံး he had သူ့မှာရှိလိုက်တဲ့အရာအားလုံးဒီ were bruises and cuts ထိခိုက်မှုနဲ့ရှာနာတွေပဲသူရလိုက်ပါတယ်တဲ့ no tender bay leaves အုံးရှိရွက်နှုတွေကတော့တရွက်မှာမရှိတော့ဘူးတဲ့ now အခုချိန်မှာတော့ with no me inside နော် no me ဆိုအစာတနက်စာလည်းမရှိတော့ inside သူတို့ရဲ့မျက်လုံးထဲမှာပေါ့နော်သူတို့ရဲ့မြင်ကွင်းထဲမှာတနက်စာဆိုတာမရှိတော့ဘူးတဲ့သူတို့မျောလင့်ထားတဲ့နော်ဟင်းပွဲအစုံနဲ့သမင်းဝိုင်းလေးဆိုတာမရှိတော့ each တဦးစီကလည်း began စတင်ပြီးတော့ to realize နားလေသဘောပေါက်လာခဲ့ how and why ဘလို့ကြောင့်နဲ့ဘာကြောင့် he had faith သူတို့ကြာရှုံးခဲ့တယ်ဆိုတာကို in carrying out his lot သူတို့ရဲ့မဲနိုင်ထားပြီးမဲနိုင်တဲ့တာဝန်တွေကိုလှုပ်ဆောင်ဖို့ရင်ဘလို့ကြောင့်ကြာရှုံးနေဘာကြောင့်ကြာရှုံးနေဆိုတာကိုသူတို့စတင်ပြီးတော့သဘောပေါက်လာ then ထို့နောက် slowly တဖြည်းဖြည်းနဲ့ the wisdom of the parting advice wisdom အမျိုးအမြင်ဉာဏ်ပညာပေါ့နော် the parting advice ခွဲခွာခြင်းအကြံဉာဏ်ရဲ့ဒီနေရာမှာတော့အဓိပ္ပာယ်လို့ကျွန်တော်ပြောပြပါမယ်ခွဲခွာခြင်းအကြံဉာဏ်ရဲ့အဓိပ္ပာယ် given to them သူတို့ကိုပေးလိုက်တော့ by their great teacher သူတို့ရဲ့ဆရာကြီးကသူတို့ကိုပေးလိုက်တဲ့ခွဲခွာခြင်းအကြံဉာဏ်တစ်ခုရဲ့အဓိပ္ပာယ်တွေကိုလေတဲ့ down upon them အဓိပ္ပာယ်တွေကလည်း down upon them သူတို့အပေါ်မှာတဖြည်းဖြည်းနဲ့ဘာဖြစ်လာလဲဆိုတော့နားလည်လာခဲ့တယ်ပေါ်ပေါက်လာခဲ့တယ်เนาะသူတို့တွေနားလည်လာခဲ့တယ်ဒီအဓိပ္ပာယ်ကိုလည်းတဖြည်းဖြည်းချင်းလေးနားလည်လာခဲ့တယ်အဲ့တော့ခွဲခွာခြင်းအကြံဉာဏ်ကဘာဖြစ်မလဲ remember တတိယပါတဲ့ the follow you မင်းတို့၄ယောက်စလုံးက maybe provisions ကျွမ်းကျင်ကောင်းကျွမ်းကျင်ကြလိမ့်မယ်တဲ့ each in your own subject မင်းတို့ရဲ့ကိုယ်ပိုင်ဘာသာရဲ့အသီးသီးမှာမင်းတို့ကျွမ်းကျင်ကောင်းကျွမ်းကျင်ကြလိမ့်မယ် but ဒါပေမဲ့ if you don't have the sense မင်းတို့မှာအသိစိတ်အတည်တရားမရှိဘူးဆိုရင် to act suitably to the time and circumstance of a situation ဒီအနေထားတစ်ခုရဲ့အခြေအနေနဲ့အချိန်ခါပေါ်ကိုလိုက်ပြီးတော့တင့်တော်အောင်ပြုမှုလှုပ်ဆောင်ဖို့ရန်အသိစိတ်အတည်တရားမရှိဘူးဆိုရင် you may have to go hungry တဲ့မင်းတို့၄ယောက်ငတ်မွတ်သွားလိမ့်မယ်တဲ့စားလောင်ငတ်မွတ်သွားလိမ့်မယ်ဆိုပြီးတော့သူတို့ရဲ့ဆရာကြီးရဲ့နောက်ဆုံးအကြံဉာဏ်လေးကိုပြန်ကြားရောက်ပြီးသူတို့အဓိပ္ပာယ်ကိုသဘောပေါက်သွားခဲ့ပြီ okay ဒါကတော့unit 2 too much knowledge made fools လို့ခေါ်တဲ့အတက်ကျူးအယူဖြစ်ဆိုတဲ့unit ကလေးပဲဖြစ်ပါတယ်လူငယ်၄ယောက်ဘာကြောင့်သူတို့တာဝန်ကြီးကြာရှုံးခဲ့လေသူတို့တည်ထားတက်ထားတဲ့ပညာတွေကိုနေရာတိုင်းအချိန်တိုင်းမှာလေလိုက်ပြီးထုတ်သုံးနေတဲ့အတွက်ကြောင့်မလို့တချို့ကိစ္စတွေဒီအစီမပြေတော့ဘူးမအောင်မြင်တော့ဘူးလောရမှာတွေအဲ့ဒါတွေကြောင့်မလို့ပေါ့နော်သူတို့တွေဒါကြောင့်မလို့လေခေါင်းစဉ်လေးကိုကျွန်တော်တို့ပြောခဲ့တာအတက်ကျူအယူဖြစ်ပေါ့နော်အဲ့လိုပုံစံမျိုးလေးပြောပြခဲ့တာဖြစ်ပါတယ်ကျောင်းသူကျောင်းသားများအနေနဲ့နားလည်မယ်လို့မျှော်လင့်ပါတယ်ဟုတ်ကဲ့ကျွန်တော်ဒီနေ့ပြောသွားတဲ့ unit စာပိုက်ကလေးတွေကိုတစ်ခေါက်ကျွန်တော်ပြန်ဖတ်ပြပါမယ်ဖတ်ပြနေစဉ်မှာလည်းကျောင်းသူကျောင်းသားများအနေနဲ့အတန်တော်ကလေးတွေ spelling လေးတွေကိုတခြား view site ပြီးတော့နားထောင်စေချင်ပါတယ်ဟုတ်ကဲ့ဘာကြောင့်လဲဆိုတော့ဒါတွေဒီစာမွေးမှာပေါ့နော်unit 2 close time မှာအထောက်အကူပြုတဲ့အတွက်ထို့အပြင်question number 7ပေါ့နော် B paragraph writing မှာလည်းအထောက်အကူပေးမှာဖြစ်ပါတယ်ဟုတ်ကဲ့တခြားလေး view site နားထောင်ပေးကြပါ Soon after the three of you left with the cook I built a fire rinsed the rice
put it in the pot, added the required amount of water, and placed the pot on the fire. After some time, the pot began to simmer, and then it started to boil. I watched and could not help but hear the bubbling noise of the boiling rice. To my ears, it sounded so much like the rhythmic beats of music coming from a drum that I started dancing to it. And what happened? Asked his two friends, and continued the cook. When Belwa kicked off my right heel, caught the pot, and there, as you can see, is the end of our rice. The other two, who had come back empty-handed, now found it quite easy to admit to the cook that they too had failed to accomplish what they had set out to do. Suddenly, they remembered their astrologer friend, who was to get some vegetables. Off they went to look for him in the forest, and there atop a tall bay tree was their friend, sitting tight. Before they could say anything, the astrologer called out to them, "Hey, I've got all the tender bay leaves that should go with our meal. See," he said, holding up the leaves he had plucked. "Then why not you stay there astride that branch? What are you staying on there for?" "Ah," replied the astrologer, "the climbing up was easy, because at that moment I was under the influence of an ascending constellation. But now, the climbing down is quite a different matter. You see, the stars are not just right as yet, and I am waiting for the moment when I'll be under the influence of a descending constellation." "Oh, to hell with your stars and constellations," the three on the ground yelled, almost in unison. "Just calm you down." The poor astrologer was frightened out of his wits. He started to climb down, slowly, shakily, but he was trembling so much that he half slipped and half fell, and lay in a stranded heap on the ground. His three friends lifted him up, and all he had were bruises and cuts, no tender bay leaves. Now, with no meat in sight, each began to realize how and why he had failed in carrying out his lot. Then, slowly, the wisdom of the parting advice given to them by their great teacher dawned upon them. Remember, the follower you may be proficient, each in your own subject, but if you don't have the sense to act suitably to the time and circumstance of a situation, you may have to go hungry. ဟုတ်ကဲ့အားလုံးပဲနားလည်မယ်လို့မျှော်လင့်ပါတယ်ကျွန်တော်ကျောင်းသူကျောင်းသားများကိုမှာခြင်းတဲ့အချက်ကလေးကတော့စာပိုက်ကလေးတွေကိုတေချာလေးလေ့ကျင့်ထားဖို့လိုအပ်ပါတယ်ဒါကြောင့်အဲ့လိုလေ့ကျင့်ထားမှသာလျှင် unit 2 close type ကိုဖြည့်ကြတဲ့အခါမှာအထောက်အကူပြုမှာဖြစ်ပါတယ်ထို့အပြင် question number 7b မှာလည်း paragraph writing မှာလည်းရေးသားတဲ့အခါအထောက်အကူအတိုင်းအတာတစ်ခုထိပြုမှာဖြစ်တဲ့အတွက်စာပိုက်ကလေးတွေကိုထပ်ခါတလေလေးပြန်ပြီးတော့ဖတ်ထားမှတ်ထားဖို့ကျွန်တော်အထူးမှာကြားခြင်းပါတယ်အားလုံးပဲ bye bye